စကိုင်းနိုင်ဒေသကြီးကမ်လူခိုင်ကျွန်းလာမြို့နယ်ပြန်ကြားရေးနှင့်ပြည်သူ့ဆက်ဆံရေးဦးစီးဌာနနှင့်ပညာရေးဌာနတို့ပူးပေါင်းကျင်းပတဲ့လူရသည့်အခြေခံအင်္ဂလိပ်စာသင်တန်းကိုယနေ့နေ့9နာရီကလူမှုအခြေပြုဗဟိုဌာနမှကျင်းပခဲ့ပါတယ်သင်တန်းဖွင့်ပွဲမှာမြို့နယ်ပြန်ကြားရေးနှင့်ပြည်သူ့ဆက်ဆံရေးဦးစီးဌာနမြို့နယ်ဦးစီးမှုဦးဖိုးချိုကနွေရသည့်ကျောင်းပိတ်ရက်ကျောင်းသားကျောင်းသူများအချိန်ကိုအကျိုးရှိစွာအသုံးချတဲ့စီရင်နှင့်အခြေခံအင်္ဂလိပ်စာအရေးအဖက်ကျွမ်းကျင်တက်မြောက်စီရင်ယူရပြီးသင်တန်းဖွင့်လျက်ချင်းဖြစ်ကြောင်းရှင်းလင်းပြောကြားပါရစေ။အခြေခံအင်္ဂလိပ်စာသင်တန်းမှာသင်တန်းပေါ်ချမည့်အစီအစဉ်များကိုသင်တန်းနည်းပြဆရာမဒေါ်မျိုးမျိုးကခုလိုပြောပြပါရစေ။ဟောကျွန်တော်မျိုးခုကျန်ကြရင်လည်းပြည်သူ့ဆက်ဆံရေးဦးစီးဌာနကဦးစီးပြီးတော့ကျင်းပပေးတဲ့ကလေးတွေအတွက်အင်္ဂလိပ်စာအခြေခံ grammar သင်တန်းတွေရသည်အားလိုက်ရမှာဖွင့်လှစ်ပေးတာဖြစ်ပါတယ်။အဲကလေးတွေအနေနဲ့တွေရသည်မှာအားနေတဲ့အချိန်မှာအကျိုးရှိအောင်လုပ်ချဖို့အတွက်အင်္ဂလိပ်စာဆိုလို့ရှိရင်နိုင်ငံတကာအသုံးဖြစ်တဲ့ကလေးတွေအရေးအဖအပြောလေးကျင့်ကြင်မှုအတွက်ကျန်ဆက်ဦးစီးဌာနကနေပြီးတော့ကူညီပံ့ပိုးပေးတဲ့အနေထားလေးပါရှင်။အင်္ဂလိပ်စာအခြေခံဖြစ်တဲ့အိပါတော့စပီးရှိမယ်ဝါစင်ကရှင်မျိုးရယ်ပြီးရင်တင်းဆက်ဆန်မျိုးပါလိမ့်မယ်ဒါပြီးလို့ရှိရင် AND article အသုံးလေးတွေလာမယ်ဒါပြီးလို့ရှိရင်ဝဲစားတီစားပေါ် sentence structure လေးတွေနဲ့ကလေးတွေကိုညီညွတ်ရသည်မှာအကျိုးရှိအောင်အဆင်ပြေအောင်သူတို့တွေကိုကိုယ်တိုင်ဝဲစားကိုဘယ်လိုသုံးရမယ်ဥပမာပေါ့အခုသမင်းစားရေသားအစအိမ်မှာမိသားစုနဲ့အတူတူပြောတတ်ဆိုတတ်အောင်ပြီးရင်ပြောရဲဆိုရအောင်လေ့ကျင့်ပေးသွားပါမယ်ရှင်ဘလိုမျိုးအကျိုးကျေးဇူးတွေရရှိနိုင်မလဲဆိုလို့ရှိရင်သူတို့တွေကအခုဒီနွေရာသီမှာတင်ထားတဲ့အတွက်တကယ်တမ်းကြောင်းဖွင့်တဲ့အချိန်မှာလည်းအခုတင်ထားတဲ့အတွေ့အကြုံတွေကနေပြီးတော့တင်ကြောင်းတင်ခန်းစာတွေအများကြီးထောက်ပြပေးမှာလည်းရှင်။ဒါပြီးရင်သူတို့အတွက်ပြောရဲဆိုရဲရှိလာမယ်ပြီးရင်ဟိုသူတို့တင်ပြချင်တဲ့အကြောင်းအရာကိုအုပ်စုဖက်ဆွေးနွေးကြောင်းနေမှာဆိုရင်ခုအုပ်စုဖက်ဆွေးနွေးရတဲ့အချိန်တွေရှိတဲ့အချိန်မှာလည်းသူတို့ကိုယ်တိုင်ပူးပေါင်းပါဝင်လှုပ်ဆောင်တတ်ပြီးတော့ကလေးတွေကအရင်ကထပ်ပူပြီးတော့ဟိုအင်္ဂလိပ်စာကိုစိတ်ဝင်စားလာမယ်လို့ထင်တယ်ရှင်။နေရာဒီအခြေခံအင်္ဂလိပ်စာသင်တန်းတို့သင်တန်းသား9ဦးသင်တန်းသူ13ဦးစုစုပေါင်း22ဦးတက်ရောက်ကြပြီးသင်တန်းကာလမှာရပ်ပေါင်း20ကျောင်းဖွင့်လှစ်တင်ကြားသွားမည်ဖြစ်ကြောင်းသိရပါဗျာ။